တိမ်မိုးလုံးတစ်ခါလေးစားမယ်ဒါကဗမာတီဒါကမွန်ထောင်းတီဒါကမင်းကုတ်တီတိမ်မိုးလုံးတစ်ခါလေးထိုင်စားမယ်ငါစားတာပဲနေ့ကမကြွေးတော့နော်စားကောင်းလားညောနေစားကြည့်အောင်လားကြပြီအဲ့ဒါဆိုကြပြီစားလေမိုးထောင်းတီစားကြည့်အောင်ခမလေးကဲမိုးထောင်းတီနဲ့ဗမာတီနဲ့ပါကွာစားကြည့်အဲ့ဗာတီရဲ့ဒါမွန်ထောင်းရတာဆိုနေဘုကောင်လို့အရသာမပြင်းဘူးစိတ်နေဘုကောင်အရသာပြင်းတယ်စိတ်လေးအသားများတယ်အစီသေးတယ်ဘုံညောတော့အစီကြီးတယ်ရှာကောင်းတယ်တမျိုးစီသွားတော့မစားတာအစီမပေါ်သေးဘူးခုမှအစီပေါ်တယ်စိတ်ကြည်နေပြီစားရတော့